ဆရာကြီးမင်္ဂလာပါမင်္ဂလာပါကြီးလေဟုတ်အခုရက်ထဲမှာဆိုရင်ဆရာကြီးဒါလူမှုကွန်ရက်မှာဒါလှုပ်လှုပ်ခက်ခက်ဖြစ်နေတဲ့အကြောင်းအရာလေးတခုပေါ့နော်အဲ့ဒါဘာလဲဆိုတော့ဒါ MND ကထုတ်ပြန်လိုက်တဲ့စာလေးတခုပေါ့နော်အဲ့ဒီစာကဒါဒုတိယကြိမ်ထုတ်ပြန်တာအပြီးခဲ့တဲ့စက်တင်ဘာလ4ရက်နေ့တုန်းကလည်းဒါတကြိမ်ထုတ်ပြန်ခဲ့ဦးတယ်အဲ့ဒီစာပဲဒါပေမဲ့ဒါ MND ကိုကန့်ပေါ့နော်သူကပြန်ပြီးဖြုတ်ချသွားတယ်အဲ့တော့စာပါအကြောင်းအရာဘာလဲဆိုတော့သူကဒီစီးရင်နိုင်ငံရေးတွေကိုဒါလက်ရှိဒါ NUG နဲ့ဒါဆက်ဆက်ပြီးလောက်ကိုင်းတာမဟုတ်ဘူးသူကသူဒါပေမဲ့ဟိုနောက်တစ်ခါကျတော့ဗာလဲဆိုတော့ဒီမန္တလေးတို့တောင်ကြီးတို့လည်းသူဝင်မတိုက်ဘူးပေါ့နော်အဲဒါပေမဲ့ဒါခုခံပိုင်ခွင့်ကိုမိမိကိုယ်ကိုပေါ့နော်ခုခံပိုင်ခွင့်ကိုတော့ဆွဲကင်ထားတယ်ဆိုပြီးတော့ဒီထုတ်ပြန်ချက်ပေါ့နော်အဲ့ဒီထုတ်ပြန်ချက်ရဲ့အောက်မှာဗာဖြစ်လို့ဆိုတော့ဒီရှိုးကြတော့လေအဲတို့လို့ဟိုပြောဒီပြောကြတာလေးရှိရပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ဗာပြသွားတွေ့ရလဲဆိုတော့ပထမတစ်ခါထုတ်ပြန်တာရှိရထုတ်ပြန်ပြီးနောက်ပိုင်းကျတော့ဒီချက်ချင်းတိတ်မကြောက်ဖြုတ်ချလိုက်တယ်ပေါ့နော်အဲ့တော့ဒီစာထုတ်ရင်ဒီလိုမျိုးပေါ့နော်ပြည်သူတွေကဒါတို့လို့ပြောကြမယ်ဆိုတာကိုဒီကိုကန့် MND အဖွဲ့ကမသိပဲမနေဘူးဒါပေမဲ့ဒါသူ့နောက်မှာဒါ PR တွေရှိတယ်ဆိုပြီးတော့လဲဒါမြန်မာနောက်မှာဆိုရင်ဒါဒီစီးအုံတက်တဲ့လူတွေပြောထားတွေ့ရတယ်ပေါ့နော်အဲပြီးတော့အဲ့အနေနဲ့ပတ်သက်ပြီးတော့ကျွန်တော်ကအဓိကဘာဖြစ်စီခြင်းလဲဆိုတော့ဟိုကျွန်တော်တက်ထဲမှာဆိုရင်ရှိတယ်ဆရာကြီးရေကျွန်တော်တို့ဒီစိတ်ဓာတ်စစ်စစ်လုပ်လို့ရှင်အဲတော်လိုင်းတက်ဖွဲ့တွေကိုအချင်းချင်းတွေးကွဲအောင်လုပ်မယ်လို့ဒါစစ်တက်လူချင်းနဲ့အကွက်ပေါ့နော်နောက်တော်လန်ရေးတပ်ဖွဲ့တွေနဲ့တော်လန်ပြည်သူတွေနဲ့ကိုတွေးခွဲအောင်လုပ်တာဒါကကြတော့ဒါစစ်ကောင်စီရဲ့လူချင်းနဲ့အကွက်ပေါ့နော်အဲ့ဒီအကွက်ကိုရောက်သွားဖို့မအဲ့ဒီအကွက်ထဲမရောက်သွားဖို့လိုအပ်တယ်ဆိုတာကိုဒါကျွန်တော်ပထမဆုံးပြောချင်တယ်ပေါ့နော်ဆရာကြီးမှန်ပါတယ်ညီလေးဒါစစ်တိုက်တယ်ဆိုတော့တချို့ကတော့ဝေဖန်တာပေါ့နော်ဝေဖန်နေဆိုတာဝေဖန်တာတော့လွယ်တယ်ညီလေးဥပမာကိုလို့ပြောရမယ်ဆိုရင်ဟိုဘောလုံးပွဲတစ်ပွဲကန်နေတာပေါ့နော်အဲ့ဘောလုံးပွဲတစ်ပွဲကန်နေတာကိုပကြီးစင်ရနေပြီးတော့ဘေးကပြိတက်ကနေပြီးတော့ဝေဖန်တာမျိုးပေါ့ဥမာခုနတိုက်စစ်မှုဘောလုံးဆွဲလာတယ်ဟုတ်တယ်မလားကိုသွင်းရမယ်ဟာကိုမဝင်တဲ့အခါကျရင်ဟာဒီကောင်တော်တော်စောက်တော့မကြောက်ဘူးပါဒါဘေးကပြောနေတာလွှဲတာပေါ့နော်ဒါဝေဖန်တဲ့ကောင်ကအပေါ်ကနေပြီးတော့ပကြီးစင်ဘောကနေပြီးတော့ကြည့်ပြီးတော့မှသိတယ်မလားဘလို့ကန်လေးကွာဟုတ်တယ်မလားနောက်ပြီးတော့ကိုတို့ကွင်းလေအာကစားသမားကွင်းလေအာကစားကစားသမားဆိုလဲဟာဘလို့ချိန်ကန်နောက်ပြီးတော့နောက်ဘတ်တန်းဆိုရင်လေဘတ်တန်းတမောင်းဒါဝေဖန်နေဆိုတာအဲ့လိုပွဲကြည့်ပြည့်တဲ့ပေါ့နော်တကယ်ကိုယ်တိုင်ဝေဖန်နေလူတွေတကယ်ကိုကဘာလုပ်ပြီးပြီလဲအခုကိုကိုပြန်တွေးစဉ်းစားကြည့်လိုက်အကိုရောတကယ်ဘောလုံးကွင်းထဲမှာဝင်ကန်ဘူးလားပေါ့နော်ဘောလုံးကကန်တက်ရလားဟုတ်ဟိုအပေါ်ရန်ဝေဖန်လုံးဝေဖန်နေတော့ညီလေးကလွဲကူတယ်ဒီအခုလက်ရှိတော်လိုင်းကြီးမှာလည်းအဲ့လိုပဲကိုကရောဘာလုပ်ခဲ့ပြီးပြီလဲကိုကိုပြန်တုံးတက်ပေါ့အာဘေးစကားဒါကိုကိုရဲ့ဟိုအတင်းပေါ့ကွာဥမာကိုရဲ့အတင်းကဒါဟိုနည်းနည်းဘယ်လိုပြောမလဲဟိုရှုံးနည်းနည်းဟိုချုံးနေတော့မဟုတ်ဘူးပေါ့နော်ဟိုကိုသွင်းဖို့နည်းနည်းလိုအပ်တဲ့ဟာလေးကိုကဘယ်လိုအာဘေးစကားပြောမလဲနောက်ဆုံးကွာဟိုအာဘေးစကားဟိုကပြောတဲ့အပြင်တမယာရေးလေးဖြော်တန်းရအောင်မှာဒါဟိုကွင်းထဲမှာဆော့ရတဲ့ဘောလုံးသမားအားရှိအောင်ပဲပေါ့နော်အခုလည်းဒီတိုင်းပဲစစ်မြေပြင်မှာတကယ်စစ်မြေပြင်မှာတကယ်လက်ရှိတိုက်နေတဲ့ဟိုတော်လိုင်းရဲဘော်တွေရတာအတိဆုံးပေါ့နော်ဟုတ်တယ်ဟုတ်တယ်ဆရာအတိဆုံးအခုဆိုရင်လဲဒါလက်ရှိတော်လိုင်းရေးမှာဘိုးပေါင်းကိုရီဘက်ကတွင်းခဲ့တာဟုတ်မြို့ပေါင်း80ဟိုကပြောရရင်တော့မြို့ပေါင်း80ပေါ့နော်ဘိုးပေါင်း80လောက်တွင်းခဲ့ပြီးပြီပေါ့နော်အဲ့ဒါအောင်မှာအခုဟိုတခါတလေမှာဟိုဒီစစ်မြေတွေဟိုအကြက်တဲလေးတွေမှာပေါ့ဒါလေးတွေကိုနားလဲဖို့လိုတယ်ဘာအခက်ခဲရှိတယ်ကိုတော်လိုင်းရေးဘက်ကအခက်ခဲရှိတဲ့နေရာမှာကိုကဖြည့်စည်းပေးဖို့ပေါ့နော်တော်လိုင်းရေးဘက်ကိုဖြည့်ဆည်းပေးဖို့အားပေးစကားပြောဖို့ခုနဘောလုံးပွဲတန်ဖျာကြီးတိုက်တယ်လို့မျိုးနောက်ဆုံးကိုယ့်ရဲ့တော်လိုင်းရေးရဲဘော်တွေကိုဒါဟုတ်တယ်မလို့အချက်တွေကိုဖြည့်ဆည်းပေးဖို့ပဲကိုကဖြည့်တွေ့ရမှာပေါ့ဒါဘလို့ပဲဝေဖန်ဝေဖန်တကယ်တမ်းစစ်မြေပြင်မှာတကယ်တော်လိုင်းရေးရဲဘော်တွေကမြေပြင်အနေထားအတိဆုံးပဲပေါ့နော်အဲ့ဒီကောမှလည်းဝေဖန်တဲ့လူတွေအတွက်လည်းကိုတွေကစိတ်ပျက်စရာအကြောင်းတော့မရှိပါဘူးအာဟုတ်တယ်ဆရာအဓိကပေါ့နော်ဒီကျွန်တော်တို့ဒါရှေ့မှာဆိုလဲဖြစ်စဉ်တွေရှိရပေါ့နော်အဲဒါတအန်းတက်မလို့ DNL ဆိုလို့ရှိရင်လည်းဒါရှေ့မှာဆိုရင်ရွှေလီအစိုးရကဒါထုတ်ပြန်စာလို့ပြစ်စာလို့ပုံစံမျိုးပေးဘူးတယ်ပေါ့နော်ဒါပေမဲ့လည်းလက်ရှိမှာဒါတောင်ခမ်းတို့ဘာလို့မှ DNL ဥဆောင်တဲ့တော်လိုင်းရာဆိုရတိုက်နေတုံးပဲနောက်တစ်ခုကဒါကျွန်တော်တို့ဒါသိရတဲ့အကြောင်းအရာလေးတစ်ခုပေါ့နော်တက်ပါလဲဆိုတော့တစ်တုံညာနှစ်ကုန်ပထမပိုင်းမှာပထမပိုင်းဒါစပြီးတော့ဒီမအမြောက်ပိုင်းမှာမေး၃ဘွယ်ကစတိုက်ပြီးတော့ဒါ၂ရက်မြောက်၃ရက်မြောက်လောက်မှာတရုတ်ကနေ PR ပေးတာရှိလာတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်
်ဒါပေမဲ့ပထမပိုင်းအထိကိုဒါဟိုတော်လိုင်းတက်ဖွဲ့ရေးဘက်ကနေပြီးတော့ဒါစစ်ကောင်စီရဲ့စခန်းပေါင်းရရှိပြီးတော့တိမ့်လာတယ်မြို့တွေလည်းတိမ့်လာတယ်အဲ့ဒီကတဆင်ဒါစကားစားတရုတ်ကိုအပူသွားကတ်တယ်တိမ့်မကြခင်ဒါဟိုင်ငင်အပြည့်ရဲ့သဘောတူညီချက်လုပ်တယ်ပြီးတော့ငါလာတာအပြည့်ရဲ့လိုက်တယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်ဟိုတရုတ်က PR ပေးတိုင်းတာအပြည့်ရရင်တစ်တုံညာနှစ်ကဒုတိယပိုင်းဆိုတော့ပေါ်လာစရာအကြောင်းမရှိဘူးအဲ့တော့တစ်တုံညာနှစ်ကဒုတိယပိုင်းမှာလည်းဒါရမခတိုင်းဆိုတဲ့စစ်ထဏာချုပ်အထီကိုဒါ MND ရဲ့ဝင်ပြီးဝင်ကြိတ်လိုက်တယ်ပေါ့နော်အဲ့တော့အခုလက်ရှိရှင်နေမှာလည်းဒါကဒီမြောက်ပိုင်းမဟာမိတ်တုံးွယ်စွမ်းဆောင်ပြီးပေါ့နော်အခုလက်ရှိရှင်နေမှာလည်းကျွန်တော်တို့ပူးပေါင်းလှုပ်ဆောင်မှုစွမ်းအားအနေနဲ့ကျွန်တော်တို့ဒါ PDF တက်ဖွဲ့ဆိုဘယ်လောက်ထိခရီးပေါက်နေပြီလဲဆိုတာကျွန်တော်တို့သိဖို့လိုတယ်ပေါ့နော်ဟုတ်တယ်အခုဒီမှာမှညီလေးကတရုတ်ဒါတရုတ်ကတော့သူကဒိုင်လူကြီးလှုပ်ရှင်တာပေါ့ဘောလုံးပဲပြောသလိုဆိုအဲ့ဒါဒိုင်လူကြီးလှုပ်ပြီးတော့ညစ်ပြီးတော့ဟိုစကားစားဘက်ကပါကျင်တဲ့သဘောပေါ့ဒါပေမဲ့ကိုရီဟိုတော်လန်ပြည်သူလူနဲ့ဟိုတော်လန်ပြည်သူလူတို့ကနေပြီးတော့ကိုတို့ဒီတော်လန်ရဲဘော်တွေတိုက်စစ်မှုတွေကိုစိတ်ပြက်စေမဲ့စကားမျိုးတွေတိတ်မပြောနဲ့ပေါ့နော်ဒါမျိုးပဲပြောအောင်အာအဓိကဆရာကြီးအဲ့ဒါကကျတော့သူကဘယ်လိုလဲဆိုတော့စစ်တပ်ကဖြစ်စီကျင်တာဟုတ်တယ်စစ်တပ်ကဖြစ်စီကျင်တာစစ်တပ်ကတော့ဒီလိုမျိုးပေါ့နော်ဥမာအာ NUG ကိုအပြစ်ပြောမယ်နောက်တော်လန်ပြည်သူတွေကနောက် MND ကိုအပြစ်ပြောမယ်ဒါကိုသူတို့ဖြစ်စီကျင်တာဟုတ်ပါဘူးသူတို့ဖြစ်စီကျင်တာကိုကျွန်တော်တို့မဖြစ်ဖို့လိုတယ်အခုလက်ရှိအခြေအနေထားလိုက်ပေါ့နော်ကျွန်တော်တို့ PDF ရေးပေါ်ဆိုရင်ဒါကိုလန်းကို6နိုင်တဲ့အနေအထားဖြစ်နေပြီမြို့တွေစခန်းတွေကိုယ်တိုင်ကျိတ်နိုင်တဲ့အနေအထားဖြစ်နေပြီကျွန်တော်အချိန်မပြောင်းကြည့်ရင်အခုလက်ရှိဆိုမန္တလေးနဲ့အနီးဆုံးကမတရားမြို့အထိကိုကျွန်တော်မတရားမြို့မှာရှိတဲ့စစ်ကောင်စီရဲ့တက်စကန်ပေါင်း35ခုအထိကိုဒါအမန်လီပီရီကတိမ့်လာတာတွေ့ရတယ်ပေါ့နော်အဲ့မှာဆိုရင်ဒါ10တော်ကြီး10လို့ပါလို့ဆိုလဲသူတို့ထိမ့်သိမ့်လာတာတွေ့ရတယ်ပြောမယ်ဒီဘက်တကြောဆိုရင်ဒါကျွန်တော်ရှေ့မယ်လဲပြောပြတယ်မြင်းညံတောင်းတာနှထိုးကြီးအဘကရှိတယ်စကားစရန်ရရဲ့အထိကိုခြေဖြတ်နိုင်တယ်အဲ့တော့ကျွန်တော်ပြောရမှာအဓိကဘာလဲဆိုတော့ဟိုကျွန်တော်တို့ဒီငငယ်ဝတ်တင်ခဲ့ရတဲ့အကြောင်းအရာတခုရှိတယ်သူကဖြစ်စဉ်ဖြစ်ရတဲ့အတိုင်းပါတဲ့သူကအုံနောက်မဲ့တဲ့လူကသူမြောက်အပြစ်တင်တယ်တဲ့ဒီနည်းနည်းပညာရှိလာတဲ့လူကအော်ဒါငါကြောင့်ဖြစ်တာဆိုပြီးအပြစ်တင်တယ်တဲ့နဲ့ပို့ပြီးတော့ next level ရောက်သွားတဲ့သူကဘာဖြစ်လဲဆိုတော့သူကဖြစ်စဉ်တစ်ခုဖြစ်လိုက်တိုင်းမှာအော်ဒါကဒီလိုအကြောင်းရှိလို့ဒီလိုအကျိုးဖြစ်တာပေါ့နော်အဲကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဒါဒီလက်ရှိ MND တို့ပါဆိုလို့ရှိရင်တို့ဒီတရုတ်မြန်မာနယ်စပ်ဒီ gate တွေကိုပိတ်ထားတာရှိရယ်စေဝါလိုအပ်ချက်ပြည်သူတွေလေအဲဒါအပြင်ကျွန်တော်မမြင်နိုင်တဲ့ PR အကျက်တဲတွေရှိရယ်အဲ့တော့ကျွန်တော်ရှေ့ပြန်ကြည့်မယ်ဆိုရင်တို့ပထမတစ်ကြိမ်ထုတ်ပြန်တယ်ပြီးတော့မကြခင်ပဲဖြတ်သွားတယ်ဒုတိယကြိမ်ပြန်ပြီးထုတ်ပြန်တယ်ဒါကဟိုပြည်သူတွေဒီလိုပြောမယ်ဆိုတော့တို့မသိပဲမနေဘူးမသိပဲမနေပဲနဲ့ဒါပေမဲ့ဒီအကြောင်းရင်းတစ်ခုရှိလို့ဒီလိုမျိုးထုတ်ပြန်တာလို့ပဲဒါကျွန်တော်မှတ်ယူရမယ်။ဒါပေမဲ့ကျွန်တော်တို့ကတော့ကျွန်တော်တို့လုံးဆရာကြီးအောင်ဆက်လုပ်သွားမယ်။နောက်တစ်ခုကကျတော့ဒါလက်ရှိဆိုရင်တော်လိုင်းမှာပါဝင်တဲ့အဖွဲ့တွေကိုအပြစ်တင်မစောဖို့လို့ပဲကျွန်တော်ကဒီလောက်ပဲပြောနိုင်နေပါတော့။အဲ့တော့အဲဒါကတော့ဒါ MND နဲ့ပတ်သက်တာပေါ့နော်ဆရာကြီး။အဲဒီဒုတိယတစ်ပိုင်းကကျတော့ဗာလဲဆိုတော့ဒီအာနာသိမ့်ပြီးနောက်ပိုင်းစစ်တပ်လှုပ်ရှားမှုတွေကိုကျွန်တော်မျက်ရှင်မပြတ်စောင့်ကြည့်ဖို့လိုတယ်။အဲ့ဒါကဗာလဲဆိုတော့အာနာသိမ့်ပြီးနောက်ပိုင်းမှာစစ်တပ်ကလှုပ်လာတဲ့ဒီလှုပ်ရက်တွေတော်တော်များများခက်စိတ်စိတ်ပေါ့နော်အဲ့ဒါတွေအားလုံးကဘသူ့ဘော်သွားပြီးတက်ရောက်လဲဆိုပြည်သူဘော်သွားပြီးတက်ရောက်တာကျွန်တော်တွေ့ရတယ်ပေါ့နော်ဒီစီဝဒီအနာသိမ့်မှုဖြစ်စေနောက်ပိုင်းမှာဆိုရင်ဒါစစ်တပ်ကနေပြီးတော့အကိုတို့ပြည်သူလူထုဘော်မှာဟိုစိတ်ရာဇဝဲမှုကျူးလွန်ခဲ့တဲ့ဟာတွေပြန်ဟိုကြည့်မယ်ဆိုရင်တော့ကိုတို့ပထမဆုံးအနာသိမ့်မှုဖြစ်စေနောက်ပိုင်းမှာဆန္ဒတွေပြတယ်ဆန္ဒပြတဲ့ကိုတို့ပြည်သူလူထုတွေကိုအတင်းအဓမ္မဖမ်းဆီးတယ်စစ်ကြောရေးဒီမှာရရဆက်ဆက်တက်ဖြတ်တာမျိုးဥပမာကတော့မြင်းချံစစ်ကြောရေးမှာဆိုရင်ဒါဟိုပြည်သူကိုခုနလေဘင်းကိုကျိုးပွင့်ဆွပြီးတော့ဆိုင်ငင်နဲ့တရုတ်တိုက်ဆွဲပြီးတော့အဲ့လိုစစ်ကြောပြီးတော့တက်ဖြတ်တာမျိုးအဲနောက်တစ်ခုကအဲကိုတို့ရှစ်ပြီးသားနေဟိုစုဖောင်ဒေးရှင်းလို့ပါတော့အဲဒီဆရာတွေပါတယ်ဆိုလဲခုနလိုအက်စစ်ခုနလိုပါဇက်တဲ့ဖြဲထည့်ပြီးအဲ့လိုတက်ဖြတ်ခဲ့တာမျိုးလေးဒါအများကြီးလောက်ခဲ့တယ်ပေါ့နော်နောက်တစ်ခုကဒုတိယအချက်မှာကျတော့ပြန်ကြည့်မယ်ဆိုရင်ဒီမြို့ပေါ်တွေမှာဟိုဘယ်လိုပြောရမလဲဆိုညဘက်အချိန်မတော်တကောင်စီရင်တွေလိုက်ဆက်ပြီးတော့ဒီခုနပုံမှန်မျိုးတက်ပေါ့ဥမာကတော့ဒီလွတ်တော်အမတ်တွေပေါ့နော်ဒီ NLD လွတ်တော်အမတ်တွေခုနလိုတရားအားရမဖန်စီတာမျိုးတွေတကောင်စီစစ်တာမျိုးတွေလုပ်တယ်နောက်တစ်ခုကနံပါတ်3ကတော့ခုနဒီကိုတို့ဟိုတော်လန်ပြည်သူတွေရဲ့ဟိုအိတ်တွေကိုခုနလိုနေနေမိရှိုးတာမျိုးတွေအပြင်ပြည်သူပိုင်းပစ္စည်းတွေကိုအတင်းအာရမခိုးယူတာတွေဟုတ်တယ်မလားဆိုင်ကယ်နော်ချွေလက်ဝဲယရနာအကောလုံးပြည်သူတွေရဲ့ပစံတွေကိုလို့ခိုးယူတာမျိုးတွေလုပ်တယ်နောက်တစ်ခုကဓမြတိုင်းမှုဖြစ်စဉ်မျိုးတွေသူတို့ဒါဓမြတိုင်းမှုဖြစ်စဉ်တွေဆိုလဲပြန်ကြည့်လိုက်ရင်ဒါစစ်တပ်နဲ့ပြူစောလေးကြီးပဲရန်ကုန်မြို့မှာဓမြတိုက်တယ်ခုနလိုချွေဆိုင်တွေဓမြတိုက်တာတို့အိမ်တွေဓမြတိုက်တာတို့အဲ့ဒီဟိုဖြစ်စဉ်တွေကိုပြန်ကြည့်လိုက်မယ်ဆိုလဲဒါစစ်တပ်ကပဲအခုမန္တလေး
တပြားတိုင်းမှုဖြစ်စဉ်ပြန်ကြည့်မယ်ဆိုရင်ဒါပြူစောထီးတွေပေါ့နော်ပောက်ကူရတော့မှဒါရှင်ဖွင့်ထားသေးတယ်နော်ဟုတ်တယ်ဒါသူတို့ရဲ့လုပ်ရက်တွေကအများကြီးပေါ့နော်နောက်တစ်ခုကကိုရောဒီအဲတရင်ပေးပေါ့နော်ခုနဟိုကိုရော PDF တရင်ပေးဆိုပြီးတော့ဖမ်းဆီးပြီးတော့ကိုရောပြည်သူလူတွေရောခြေတော့ဖျက်လက်ဖျက်အချင်းလက်တက်နဲ့ဒါခြေဖျက်လက်ဖျက်တွေနဲ့ထားခဲ့တဲ့ဗီဒီယိုမှတ်တမ်းတွေဆိုတော့လေဒါဒုနဲ့ဒေးပဲပေါ့နော်ကိုရောရှိမှအများကြီးရှိတယ်ပေါ့အဲနောက်ပိုင်းကျတော့သူတို့ဘာလုပ်လာလဲဆိုတော့ခုနဟိုပါတာရေးအဆောက်အဦတွေအဲစာတင်ကြောင်းတွေဆေးရုံစည်းကမ်းတွေဒါမျိုးတွေဘုံကျဲတိုက်ခိုက်တယ်နောက်တစ်ခုကစပေးရှောင်းစကန်နေဘုံကျဲတိုက်ခိုက်တယ်ပေါ့နော်အဲ့ဒီနောက်ပိုင်းမှာတဖြည်းဖြည်းနဲ့ဒေါ်လာရင်းအချိန်ရမြင့်လာတာနဲ့အမြအပြည်သူလူထုကိုဒါကုန်စည်နှုတ်ကြီးမြအောင်လောက်တာမျိုးလမ်းတရားတွေချိုးပြီးတော့ဖျက်ဆီးတော့ဖျက်ဆီးတဲ့အခါကျတော့ကိုတို့ကုန်သွယ်စည်းစင်းမှုကခုနကုန်စည်နှုတ်လေးကြီးမြင့်လာတယ်နောက်ဟို73စီအစမတန်းကြီးမြင့်အောင်လောက်တာမျိုးတွေအမျိုးမျိုးစစ်တပ်ကဒါကိုတို့ပြည်သူလူထုပေါ်မှာဒုက္ခတွေအမျိုးမျိုးတွေပေးခဲ့တယ်ပေါ့နော်နောက်တစ်ခုကအဲကိုယ်တော့ပေါ်တာဆွဲတယ်ပေါ်တာဆွဲပြီးတော့အတင်းအရမစစ်ထဲသွင်းတယ်စစ်ထဲသွင်းတယ်စစ်မှုထမ်းခိုင်းတယ်အဲ့ဒီမှာကတို့ဟိုနိုင်ငံခြားထွက်ပြီးတော့ကတို့ဟိုလူငယ်တွေကဘဝတိုးတက်ရာတိုးတက်ကြောင်းပေါ့နော်စီးပွားချမယ်ကတို့ရဲ့လူငယ်တွေကိုဒါဟို passport မပေးတာမျိုးတွေနိုင်ငံခြားမှာရောက်နေတဲ့လူငယ်တွေကို passport တက်တမ်းမတိုးပေးတာမျိုးတွေဒါအမျိုးမျိုးတွေလုပ်ခဲ့တယ်ပေါ့နော်အဲ့လိုလုပ်ပြီးတဲ့မှာအခုနောက်ဆုံးတော့ဒါရေနှစ်တက်တဲ့အထိပြန်လာရောနော်ကိုပြည်သူတို့ဒါစစ်တပ်ကအယုံမှဆုံးလောက်ရတည်ကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ဟိုနဲတဲ့ဟိုရာဇဝတ်မှုတွေပေါ့ဘောရှေ့လျှောက်လဲဒီလိုပဲလှုပ်လာအောင်ပါဘောအဲ့ဒါဟိုမှာဒီရှုံးမာတဲ့ဟိုစစ်တပ်ရဲ့လောက်ရတည်ကိုမျက်ရှိမပြတ်စောင့်ကြည့်ပြီးတော့ကိုတော့ဒီဘယ်လိုပြောရမလဲဆိုစောင့်ကြည့်ပြီးတော့သူတို့ရဲ့အားနဲ့ချက်ကိုလည်းကိုတွေကပြန်ပြီးတော့တန်ပြန်ပါလင်းငိုက်ပေါ့နော်လင်းငိုက်ပြန်တန်ပြန်ရမယ်လို့ကွာမြင်နေပါ။အာဟုတ်တယ်ဆရာကြီး။အဲအဲ့မှာဆိုရင်ဒါဆရာကြီးပြောသွားတဲ့ချက်မှာဆိုရင်ဒါပထမဦးဆုံးပေါ့နော်။ဒီအခုလက်ရှိဆိုရင်ဒါဆရာကြီးကပြောသွားတဲ့ကိစ္စတွေအကုန်လုံးဆိုရင်စစ်တပ်ကဒါတစင်ချင်းတွေသူကအကြမ်းဖက်မှုတွေအာဏာသိမ်းပြီးနောက်ပိုင်းသူကအကြမ်းဖက်မှုတွေဆက်တိုက်လှုပ်လာတာ။အဲ့ဒီရဲ့လှုပ်လာတဲ့နောက်ွယ်မှာဆိုလို့ရှိရင်ဒါလူငယ်တွေဆိုလို့ရှိရင်ဒါလက်နက်ကင်ရရပေါ့နော်။အဲ့ဒီလိုလက်နက်ကင်နေရှင်တွေမှာသူကဘာလဲဆိုတော့လူငယ်တွေကဥမာတခုပေါ့နော်။ဥမာဘဲအဖွဲ့စည်းပါမှဘလို့အင်အားကြီးအဖွဲ့ကြီးပါမှာငါတို့တိုက်မယ်ဆိုရင်ရွေချက်တစ်ခုမှမရှိဘူးအဲရွေချက်တစ်ခုမှမရှိဘူးအဲအဲ့တော့နောက်ကငါတို့ရှိတဲ့လက်နက်နဲ့ငါတို့ပထမဆုံးဒါတူမီတို့ပေါင်းနဲ့တိုက်လာတာအောင်မြင်မှုရသလားရတဲ့တလောက်ရတယ်ပေါ့နော်အဲ့နောက်ပိုင်းမှာတော့ကျွန်တော်ဟိုနောက်ပိုင်းဆိုရင်ဒါဟိုမြို့တစ်မြို့မသိမ်းလိုက်လို့ရှိရင်တော့မှဒါဒုကြတဲ့တင်မဟုတ်တော့ဘူးလို့တော့မှဒါကျွန်တော်တို့တွေးရလောက်တဲ့အချိန်ကျွန်တော်အောင်မြင်မှုတွေကဒါရလာတယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီလက်ရှိဒီတော်လိုင်းရေးရဲ့အရှင်ဒီမှာဆိုရင်နှစ်ပိုင်းရှိတယ်ဒီပထမတစ်ပိုင်းကကြတော့စစ်တပ်ဖြစ်စေချင်လို့မဖြစ်ဖို့လိုအပ်တယ်ဒုတိယတစ်ပိုင်းကကြတော့ဒါစစ်တပ်ရဲ့လှုပ်ရှားမှုတွေကိုဒါစောင့်ကြည့်ဖို့လိုအပ်တယ်ပေါ့နော်အဲပထမတစ်ပိုင်းကတော့စစ်တပ်ကတော့သူကတော်လိုင်းပြည်သူတွေကိုတွေးကွဲစေချင်တာတွေးကွဲစေချင်တာကိုမဖြစ်ဖို့လိုအပ်တယ်အဲအခုလက်ရှိဒါထုတ်ပြန်စာပေါ်မူတည်ပြီးတော့အဲဒီစစ်တပ် lobby ကိုကျွန်တော်တို့ဒါနေ့စဉ် monitoring လုပ်ကြတယ်လုပ်တဲ့အချိန်မှာဆိုရင်ဒါစစ်တပ်ကအကောင့်နေရဆိုလို့ရှိရင်ဟို NUG နဲ့ဒါလက်ရှိ EAO အဖွဲ့တွေကိုတွေးခွဲထားတဲ့ပုံစံမျိုးလုပ်ထားတယ်ဒါသူတို့လိုချင်တဲ့ကိစ္စတွေဒါဒီပေါ်ကျွန်တော်တို့ကလိုက်ပြီးတော့ไล่ပြီးတော့ခံစားနေဘူးမလို့ကျွန်တော်တို့စပြီးတော့လုပ်ပြီဆိုကြတဲ့ကဟိုကိုလန်းကိုချောင်းမယ်ကိုလန်းကိုဖောက်မယ်ဆိုပြီးတွားကြတဲ့ဖြစ်တဲ့အတွက်ပေါ့เนาะမှန်တယ်ပို့ပြီးတော့ဟိုစီလုံးမှုဟုတ်တယ်ပို့ပြီးတော့လိုအပ်တယ်ပေါ့เนาะဒီလေးဟုတ်တယ်ဒုတိယတစ်ပိုင်းကျတော့စက်တက်ကဘာဆက်လုပ်မလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ဖို့လိုအပ်တယ်အရှိမဆိုဆရာကြီးပြောတဲ့ဥစ္စာဆိုသူတို့က step by step လုပ်သွားတာအဲ့ဒီထက်မှဆိုရင်ဒါပြည်သူလူထုကိုသူတို့ပြစ်မှတ်ဘာလုပ်ထားရလဲဆိုတာဒါရှင်းပါတယ်တပြည်သူလူထုကတော်လိုင်းရေးဒီသူကစာဝင့်နေရင်းနဲ့လုံးမန်းနေရလို့ရှင်သူတော်လိုင်းဘောလှစ်မကြည့်နိုင်တော့ဘူးအခုနောက်ဆုံးဆိုရင်ဒါသူအသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့ဒါရေဘေးလိုကိစ္စမျိုးကြီးကြုံလာတဲ့အချိန်တွေမှာဟိုတခြားနိုင်ငံတွေလည်းရေဘေးကြုံလာဗျဘာလို့ကျွန်တော်တို့နိုင်ငံခြားမှာကြီးကြီးမားမားကြီးဒီလောက်ထိဒါစေတီကျိုးရလဲပေါ့နော်အဲ့လောက်ထိကိုအချိန်တွေဆိုးလာတယ်အဲ့တော့နောက်ထပ်လည်းဒီစစ်တပ်ကတော့လှုပ်လာအောင်ပါသူလှုပ်နိုင်တဲ့အဥ္စာကိုလှုပ်လာအောင်ပါနောက်ဆုံးဆိုဘယ်လောက်ထိလှုပ်လာမလဲဆိုရင်ဒီစစ်တပ်ကဒီသူနောက်ဆုံးဆိုရင်ဘယ်လိုပြောမလဲဟိုကြွမနိုင်ကြည်မီးနေရရှိတော့ကျွန်တော်နောက်ဆုံးပြောသလိုပေါ့နော်ဟိုတိုင်းပြည်ကိုရောင်းစားရတဲ့အထိပါသူတို့လှုပ်လာနိုင်တယ်ပေါ့နော်ဒါစစ်တပ်ကတော့သူလှုပ်ရှားရှားလှုပ်သွားမှာဒီပုံမှာကျွန်တော်တို့ကအငိုင်းမမိဖို့လိုအပ်တယ်ဒါသတိပြုဖို့လိုအပ်တယ်ဆိုတာလေးကိုဒါကျွန်တော်ပြောချင်တယ်ပေါ့နော်မှန်ပါတယ်အဟုတ်ကဲ့ပါဒါအခုပြောပြသွားဆိုလို့ရှိရင်ဒါ MND ရဲ့ထုတ်ပြန်စာပုံမူတည်ပြီးတော့အဲကျွန်တော်ရဲ့အရှင်ချင်းတို့လောပြောဆိုနေကြတဲ့အပေါ်မှာအဲကျွန်တော်တို့တွေကဒါဘလို့ပဲဖြစ်ဖြစ်တော်လိုင်းရေးပုံမှာအဲဒီဇိုင်းမမတ်သွားကြမယ်ဒုတိယတစ်ချက်ကကြတော့စစ်ကောင်စီဖြစ်စီခြင်းနဲ့တွေးကွဲမှုပေါ့နော်တော်လိုင်းပြည်သူအရှင်ချင်းတွေးကွဲတယ်ဆိုတော့
အဖြစ်ပျက်တွေကိုဒါစစ်ကောင်စီဖြစ်စေခြင်းတို့မဖြစ်ဖို့လိုအပ်တယ်။နောက်တတိယတစ်ခုကကျတော့စစ်ကောင်စီရဲ့ဒါလှုပ်ရှားနေတဲ့ရုပ်မှန်မှုတွေကိုလည်းကျွန်တော်တို့ကဒီရှေ့ကစခဲ့တဲ့အာဏာသိမ်းမှုကစပြီးတော့နောက်ပိုင်းအခုလက်ရှိအချိန်အထိနောက်ထပ်ထပ်ပြီးတော့လှုပ်လာနိုင်တဲ့စစ်ကောင်စီရဲ့လှုပ်ရှားမှုကိုလည်းဒါသတိပြုစောင့်ကြည့်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်နဲ့ဆရာနေဝန်ကတင်ပြခြင်းဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ဗျာ။